ကဲအားလုံးပဲမင်္ဂလာပါ Wales Football and Unity နဲ့ကျွန်တော်တို့ Regian Channel ကနေကြိုဆိုလိုက်ပါကျွန်တော်နာမည်ကတော့ Wales ပါအားလုံးလည်းသိပြီးဖြစ်ပါပိုလျှောက်ပြောတယ်ထားလိုက်တော့ဆိုတော့မနေ့ညကကျွန်တော်တို့ Premier League ပွဲစဉ်၄ပွဲကန်တယ်ပေါ့နော်ဆိုတော့ပြောရမယ့်အကြောင်းအရာတော့ Premier League ပွဲစဉ်နေပဲပေါ့မနေ့ကထူးဆန်း၄ပွဲကန်တယ်အဲ့၄ပွဲလုံးကလည်းထူးဆန်း 2-1 ဆိုရရတယ်နဲ့ပြီးသွားတယ်ပေါ့နော်ဆိုတော့မနေ့ကအဲ့၄ပွဲ body ချလိုက်တဲ့လူတွေဆိုလို့ရှိရင်တော့အရင်ပြောစရာကောင်းတဲ့အခြေအနေကိုတော့ရောက်ရှိသွားမှသိရမှာဒီလို၄ပွဲလုံး9ရက်လက်တူဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးအထူးသဖြင့်အာဆင်နယ်နဲ့ကျွန်တော်တို့ Chelsea နဲ့ကန်တဲ့ပွဲပါသွားတူတာတော့ဒါတုံတိုက်ဆိုင်မှုလို့ကျွန်တော်ပြောလို့မရဘူးပေါ့နော်အရင်ယူတိုက်ဆိုင်လို့ ਨੇ ဆိုတော့ကျွန်တော်မနေ့ညကို၄ပွဲကန်တယ်ပေါ့နော်ပထမဆုံးပွဲကတော့ Brighton နဲ့ Nottingham Forest Brighton ကတော့ကျွန်တော်တို့စောပိုင်းနဲ့1-0သွင်းတယ်ဗျာပြီးတော့ Nottingham Forest ကပြန်သွင်းတယ်ဒါပေမဲ့ Brighton ကနောက်တစ်လုံးချက်ချင်းပြန်သွင်းတယ်ဗျာမနေ့ကစနေနေ့ညတော့ဖြစ်သွားသလိုမျိုးပဲချက်ချင်းပြန်သွင်းပြီးသူတို့2-1ဖြစ်သွားတယ်ဆိုတော့နောက်တစ်ပွဲကတော့ Fulham နဲ့ Nottingham Hotspur ပွဲအဲ့ပွဲကတော့ကျွန်တော်ကြည့်ပြတယ်ဆိုတော့အဲ့ပွဲမှာ controversial ဖြစ်တာလည်းများတယ်ဒါပေမဲ့ Fulham ကအစောကြီးကတည်းကကျွန်တော်တို့2ဂိုးနဲ့2-0နဲ့နိုင်နေတာဗျာပြောရမယ်ဆိုလို့ရှိရင်ကျွန်တော်စောတော့ပြောခဲ့သလိုပဲ Fulham ကစားကွက်ပိုကောင်းတယ်တင်းမော့ပိုကောင်းတဲ့အတွက်ကြောင့်မလို့အခုအချိန်မှာအခြေအနေတွေကနီးပြအပြောင်းလဲတွေဖြစ်ထားစပါးတဲ့ပို့ပြီးထင်းမော့မိတဲ့အနေအထားမှာရှိရယ်ဒီလိုပြီးတဲ့အတွက်ကြောင့်မို့လို့ပဲကျွန်တော်တို့ဒီရက်လက်ထွက်သွားတယ်သူတို့လည်း2-1ပဲဆိုတော့နောက်ဆုံးပွဲတော့ Manchester United ဗျ Manchester United ကတော့ကျွန်တော်တို့မနေ့က Everton နဲ့ Newcastle ကန်တော့ Everton နဲ့ Newcastle နောက်ဆုံးပွဲဗျဒီနေ့ကျတော့ Manchester United Crystal Palace ရဲ့နောက်ဆုံးပွဲအဲ့လိုမျိုးဆိုပဲ Everton ကမနေ့ကတော့ 2-1 နဲ့ Newcastle နိုင်တာဗျာ2-1မို့3-2ထင်တယ်3-2နဲ့ Newcastle နိုင်တာဆိုတော့ဒီနေ့ကျတော့ထူးဆန်းတယ်အဲ့လိုပဲနောက်ဆုံးပွဲကအရင်ဆုံးအဝေးကဂိုးရင်သွင်းတာဗျာ Crystal Palace ကစောပိုင်းဂိုးသွင်းထားတယ်ကောင်တိုက်ဂိုးပေါ့လား cross သွင်းတယ်ဒါပေမဲ့ဒီနေ့ပထမပိုင်း PTCC ပဲဒါပေမဲ့ဒုတိယပိုင်းအပြန်အစမှာပဲကျွန်တော်တို့ကွန်ဟာကိုကျွန်တော်တို့လာ cross ကဆွဲလို့လာ cross ကထွက်သွားပြီးတော့ကျွန်တော်တို့နောက်ပိုင်းမှာ United ကခြေပါကိုပြန်ရတယ်ပေါ့နော်ခြေပါကိုပြန်ရသွားတယ်ခြေပါကိုပြန်ရတယ်ဆိုတာ penalty နဲ့ရသွားဗျာပြောရမယ်ဆိုလို့ရှိရင်ဆွဲလို့ဆိုပြီးတော့ penalty လည်းပေးရလူကိုလည်းထုတ်လိုက်တယ် penalty လည်းပေးရဆိုတော့ဒါတကယ်တော့ပြင်းတယ်ဗျာပြောရမယ်ဆိုလို့ရှိရင် content ကအရင်ပြင်းတာတော့မဟုတ်ဘူးဒါတော့အသေးစိတ်နောက်မှယူပွဲကြမှာပြောမယ်ထားလိုက်ပါတော့ဆိုတော့အဲ့ဒါနဲ့ Man United က1-1ဖြစ်တယ် Bruno Fernandes penalty ဝင်တယ်ပြီးတော့တိတ်မကြဘူး10မိနစ်လောက်ပဲကြာတဲ့အချိန်မှာBruno Fernandes တင်ပေးတာ Bruno Fernandes အမွေးဘူးလားမသိဘူးတင်ပေးတာနေပြီးတော့ကျွန်တော်တို့ဒီဆက်ကို30တိုင်းဆုံးသက်တယ်ပေါ့နော်ထုံးစံတိုင်း crucial moment မှာဆက်ကိုကတော့အဆုံးဖြတ်ကိုတွေဆက်ပြီးသွင်းတယ်ပြောရမယ်ဆိုရင်လက်ရှိ2026ခုနှစ်မှာ Premier League မှာဆက်ကိုက6ဂိုးသွင်းလာပြီအဲ့ဒီထဲမှာ၄ပွဲက crucial moment တွေဖြစ်တယ်ပေါ့နော် crucial moment တွေပါပဲသွင်းတာ1-0 2-1 တကယ်ကိုအဆုံးဖြတ်ပေးရမယ့်ဟာမျိုးမှာကျွန်တော်တို့သွင်းနေပေါ့နော်ဆိုတော့အဲ့ဒါပြီးတော့ကျွန်တော်တို့နောက်ထပ်တစ်နိုင်ခွဲလောက်ကြာမှာကျွန်တော်တို့ North London Derby သူများတွေကတော့ North London Derby လို့ပြောရမယ်ကျွန်တော်ကတော့ American Derby လို့ပြောရမယ် American Football Derby လို့ပဲပြောရမယ်ဒီ Derby ပွဲကတော့ကျွန်တော်တို့ဒီမှာချိန်17မှာကန်တယ်ပေါ့နော်ကန်နေဒီပြောမှဆိုရင်ဒီပွဲကတော့အရင်ကြီးထွေထူးတော့အများကြီးပြင်းထန်သွားတာမျိုးမဟုတ်ဘူးဒါပေမဲ့တိတ်ပြီးစိတ်ဝင်စားဖို့လည်းမကောင်းကျွန်တော်ဆိုကြည်လိုက်မကြည်လိုက်ဖြစ်နေတယ်ဗျာဆိုတော့ကျွန်တော်အာဆင်နယ်တင်တော့ကြည်လိုက်မကြည်လိုက်ဖြစ်တာတော်တော်ရှားတယ်ဒါပေမဲ့အဲ့ပွဲကိုကြည်လိုက်မကြည်လိုက်ဖြစ်နေအဲ့လောက်ထိပြင်းမှုကောင်းတဲ့အနေအထားမျိုးရှိရဗျာကောင်းနေတာမဟုတ်ဘူးပြင်းမှုကောင်းနေတာအဲ့လိုမျိုးဆိုတော့အဲ့လိုကန်နေရတယ်ထုံးစံတိုင်းဆက်ပြီးဆရာကြီးကတော့ဆက်ပြီးရလှုပ်ရှားတယ်ဒါပေမဲ့တကယ်တမ်းကအဲ့ပွဲမှာအသေးစိတ်ကြမှာပဲပြောတော့မယ်ဗျာဒီမှာတော့မပြောတော့တကယ်တမ်းအဲ့ပွဲမှာတကယ်တမ်းစူးစမ်းနေတာကလီယာရိုဇီနီယာဆက်ပြီးကိုစူးစမ်းတယ်ဒါပေမဲ့ရသွားတာအာဆင်နယ်ကရသွားတာပြောရမယ်ဆိုရင်အာဆင်နယ်ပထမဆုံးပွဲဆုံးဂိုးမရခင်အချိန်အတွင်းမှာကျွန်တော်တို့ချယ်ဆီကကြီးပဲကော်နာကျွန်တော်စိတ်ထင်4ချိန်5ချိန်လောက်ရမယ်ထင်တယ်အဲ့လို4ချိန်5ချိန်လောက်ရပြီးတော့ကျွန်တော်တို့မှအာဆင်နယ်ကပြန်ရတာဗျာအဲ့ရတဲ့ chance မှာအစောပိုင်းဒီတင်တာမဝင်ပေမဲ့ကျွန်တော်တို့စာကာတင်ပေးလိုက်တာပေါ့နော်ကွာစာကာတင်ပေးလိုက်တာဒီပြီးကျွန်တော်တို့ကာဘရီယယ်မာဂါဟစ်ကောင်းတိုက်ချပြီးရဗျာအဲ့လိုမျိုးအရှိပွဲတွေမှာတော့အာဆင်နယ်လုံနေကြပြီဗျာအဲ့လိုမျိုးချပေးတာနေပြီးတော့ကျွန်တော်တို့ဆာလီဘာကောင်းတိုက်သွင်းလိုက်တာကကျွန်တော်တို့ချယ်ဆီရဲ့နောက်ခံလူတိုစင်လာဟာတိုစင်နဲ့ထီတာထင်တယ်တိုစင်နဲ့လာပြီးရလာမမှတ်ပြီးတော့တိုစင်နဲ့ထီသွားတယ်ပြင်မဲ့လေကျွန်တော်ဆာလီဘာပဲတွေ့တယ်ပေါ့နော်သူနဲ့ထီမထီကိုကဂိုးထဲဝင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဆာလီဘာကိုပေးလိုက်တယ်အဲ့ဒါပြီးတော့ကျွန်တော်တို့စက္ကန့်နဲ့ချိန်မှာချယ်ဆီက
ကျွန်တော်တို့ထထောင်ပို့ပြီးတော့ဆက်ပြီးပို့ရသေးဗျအဲ့လိုနဲ့မိနစ်ထုံးစံတိုင်းပဲပထမတစ်ကြော့မှာတွေးသလိုပဲချာလူကကောင်းတိုက်သလိုပဲဒီတစ်ခေါက်ကျတော့ကျွန်တော်တို့ထုံးစံတိုင်း restage တင်နေဒီကောက်ကောင်းတိုက်လိုက်တာတော့ချာလူကမဟုတ်ဘူးဗျာအင်ကပြေးဖြစ်နေအင်ကပြေးကအားရပါရတိုက်လိုက်တာကိုကွာတယ်ပြီးခဲ့တဲ့တပွဲကျော် wolf နဲ့ပွဲမှာတော့ပဲသူကပွေစုံကိုစားရတယ်အခုလည်းပွေစုံအိုကိုပဲသူရသွားတယ်ပေါ့နော်တပွဲကျော်မှာဆိုရမယ်ဆိုကောင်းတယ်မကောင်းခိုးလို့ဒီလိုအခြေအနေမျိုးနဲ့ကျွန်တော်ဖြစ်သွားတယ်ပေါ့နော်ဆိုတော့1-1ဆိုတဲ့အခြေထားနဲ့ကျွန်တော်ပြီးသွားတယ်ရိယာပိုင်းရောက်သွားတယ်ရိယာပိုင်းအစခါနေစပြီးတော့ကျွန်တော်တို့လီယန်ရူဇီနီယာခြေစီဖိလိုက်တာဆိုတာကျွန်တော်လုံးဝဗျာပြိုအာဆင်နယ်လုံးဝပြသလဲတွေဖြစ်ဟဲ့လို့ပြေးကွဲနေဗျာအလဲလဲမရနောက်တန်းလဲမရမဒူးတွေချောင်းပါတွေချောင်းအဲ့လိုမျိုးဖြစ်ပြီးတော့ကျွန်တော်တို့ဘာဖြစ်လဲဆိုတော့ moment တစ်ခုဖြစ်သွားအဲ့ moment ဘာလဲဆိုတော့ကျွန်တော်တို့ counter ပေါ့နော်အာဆင်နယ်ကမထူးกว่าအလဲလဲမရနောက်လဲမရမထူးဆိုပြီးတော့အာဆင်နယ် defense ကိုနည်းနည်းလေးပို့ပြီးတော့ရှိတ်ကိုပို့ပြီးတော့ balance ပြအောင်စောက်လိုက်ပြီးအချိန်မှာ Chelsea ကတောက်လျှောက်ဖိအဲ့ဖိတာနေပြီးတော့ counter ပြန်သွားတဲ့အချိန်မှာကျွန်တော်တို့ netto ဗျာ netto ဘယ်လိုစိတ်ကူးနဲ့လှုပ်လိုက်လဲတော့မသိဘူးဗျာ tackling လှုပ်လိုက်တယ်အဲ့ချိန်မှာလည်း found နေတာဇော်ရကတက်ထားလို့သူ့တဝါပြထားတာ netto ဆိုတာသူ့တဝါပြထားပြီးတော့သူမသိဘူးအဲ့ဒါနောက်ထပ်တဝါထပ်ပြီးနောက်ကတတိနဲ့သူထွက်သွားသူထွက်သားပြီးရဲ့နောက်ပိုင်းမှာအာဆင်နယ်ကထင်တယ်လို့တော့အသာမရဘူးဗျာဒါပေမဲ့ပုံမှန်ကန်နေရနေထုံးစံတိုင်းဆက်ပြီးပဲဒီတစ်ခေါက်ကတော့ rice တင်ပြီးကျွန်တော် rice တင်ပြီးရဲ့ဆက်ပြီးကို Julian တင်မှာအကောင်းဆုံးဆုံးသက်သွားတယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့အာဆင်နယ်2-1ဆိုတော့အားလုံးက2-1အိမ်ကွင်း၄ပွဲစလိုက်နိုင်သွားတာဗျာဒီနေ့ကဆိုလို့ရှိရင်တော့အဝေးကွင်း2ပွဲလောက်နိုင်သေးတယ်ဒီနေ့ကအိမ်ကွင်းကြီးပဲ၄ပွဲစလိုက်နိုင်သွားတာလုံးဝ body ချထားတဲ့လူတွေကတော့အရင်ပျော်ဖို့ကောင်းတဲ့အနေထားဖြစ်သွားတာဆိုတော့ဒါကတော့ဒီ Premier League ပွဲစဉ်28ကိုကျွန်တော်တို့အာဆင်နယ်က29ပေါ့ထားပါ Premier League ပွဲစဉ်28ကိုကျွန်တော်တို့အချင်းချင်းလေး recap ပြန်လုပ်ပေးရဖြစ်ပါတယ်ဆိုတော့ကျွန်တော် channel လေးကို like subscribe လုပ်ပြီးလို့လည်းရတယ်မလုပ်ပြီးလို့လည်းရတယ်အားမဖြစ်ဘူးပေါ့လူကြီးမင်းတို့တပေါ်ကျွန်တော်ကတော့ easy ပဲစိုက်ရိုက်နေပါပဲစောက်ခွက်ကြီးပြပြီဆိုတော့အားလုံးပဲ see you